အားလုံးပဲကြော်ခိချမ်းနေပြီးတော့ပြန်လဲကြိုဆိုလိုက်ပါမယ်ကျွန်တော်ဒီကနေ့အရန်စားကောင်းလဲကျွန်တော်လည်းအရန်ကြိုက်တယ်ပစုံငယ်ဒီငံပြားကြီးကြော်လေးကိုကြော်ပြမှာဖြစ်ပါတယ်ကျွန်တော်ဒီဟင်းလေးကိုကြော်ပြမယ်ဆိုပြီးတော့ကျွန်တော်ချိန်နေတော့ကြာပြီပစုံမရနဲ့ကျွန်တော်မကြော်ဖြစ်တာဖြစ်ပါတယ်ဒီထဲမှာပစုံကိုကျွန်တော် 91110 ပေါ့နော်60တက်ကနေ130ပါပေါင်ရှိတယ်ပစုံ size တွေကိုအသုံးပြုထားပါတယ်ဒီဟင်းလေးချက်ဖို့အတွက်ပစုံကသေးတွေကောင်းနေပေါ့နော်ကျွန်တော်ကတော့ဒီ size လေးကိုအသုံးပြုထားပါတယ်ခင်ဗျာဒီထက်ကြီးရင်တော့အခွန်ကနည်းနည်းမှားတယ်ဒီ size တွေကအတော်ပဲအခွန်လည်းတိတ်မမှားဘူးပေါ့နော်ပထမဆုံးကျွန်တော်တို့ defrost လုပ်ပြီးတော့အမီလေးတွေကိုကျွန်တော်ညှက်ထားပေးပါတယ်အခွန်တော့ကျွန်တော်မကွာပါဘူးခင်ဗျာဒီဟင်းကကျွန်တော်တို့အခွန်နဲ့စားတဲ့ဟင်းဖြစ်တဲ့အတွက်ကြောင့်အခွန်ကိုထားလာပေးပါမယ်အမီကတော့ကျွန်တော်ကတော့နည်းနည်းလေးမှားမှားဆိုတဲ့အတွက်ကြောင့်အမီကိုဖြတ်ပေးလိုက်တာဖြစ်ပါတယ်ဒီမှာကျွန်တော် shallot နဲ့ garlic ကိုအသုံးပြုထားပါတယ်ခင်ဗျာကြက်သွန်ဖြူနဲ့ဒီကြက်သွန်ညီပေါ့နော်ကြက်သွန်ညီကတော့ဒါ shallot လို့ခေါ်တဲ့ဟာပါအဖြူဆိုရင်ဒီတခြားကျွန်တော်တို့နိုင်ငံတွေမှာဆိုရင်တော့အဖြူအောင်ဒီလုံးကြီးတွေအဲ့ကောင်အရေးရမ်းထွက်တယ်အဲ့ဒါကြောင့်ကျွန်တော်ကတော့ဒီလိုမျိုးဟင်းချက်တဲ့နေရာမှာတိမ်မတုံပါဘူးပထမဆုံးကျွန်တော်တို့ဒီ shallot လေးကိုပပလေးလီးပေးပါမယ် shallot လေးပပလေးလီးပြီးသွားရင်ဆိုရင်ကျွန်တော်တို့ကြက်သွန်ဖြူကိုလည်းပပလေးလီးပေးရမှာဖြစ်ပါတယ်ဒီဟင်းမှာကျွန်တော်တို့ကဒီကောင်ကစီတက်တဲ့တဘောမဟုတ်ဘူးကြက်သွန်ညီနဲ့ကြက်သွန်ဖြူကိုကြော်လိုက်တဲ့တဘောမျိုးပေါ့နော်တခြားဒီကျွန်တော်တို့ငါးကြော်နှက်တို့ဘာလို့လုပ်ရင်လဲဒီလိုပုံစံမျိုးပဲပြုလုပ်လို့ရပါတယ်ငါးကိုကြော်ပြီးပြန်လုပ်တာပေါ့ဒီဟူဒီဟာကတော့ပစုံကိုလုပ်တဲ့ဟာဖြစ်ပါတယ်ကျွန်တော်တို့လီးပြီးသွားပြီဆိုရင်နည်းနည်းကတ်နေရလေးတွေကိုတပြားစီဖြစ်အောင်လို့ကျွန်တော်ခွာပေးလိုက်မယ်ကြက်သွန်ညီကိုလည်းဒီလိုပဲခွာပေးလိုက်မှာဖြစ်ပါတယ်အဲ့လိုခွာပြီးသွားပြီဆိုရင်ကျွန်တော်တို့ပစုံပေါ့နော်စားလေးနဲ့အနည်းငယ်အရာတာဝင်အောင်ခဏလေးနေပေးပါမယ်စားတော့ဒါကျွန်တော် 1 teaspoon အောင်ဆိုရင်ရပါပြီတိတ်အများကြီးထည့်စရာမလိုပါဘူးဒီပစုံထဲမှာအရာတာဝင်သွားခြင်းတဲ့အတွက်ကြောင့်ခဏလေးနေပေးထားတာဖြစ်ပါတယ်ခင်ဗျာဒီဟင်းရဲ့အဓိကပါဝင်ဟိုကတော့ဒီပစုံပဲပေါ့နော်ပစုံပြီးရင်နောက်တစ်ခုကအရေးကြီးဆုံးနောက်တစ်ခုရှိတယ်ဘာလဲဆိုတော့မြန်မာငံပြားရေး fish sauce ဖြစ်ပါတယ် fish sauce ကိုကျွန်တော်တို့အသုံးပြုအောင်မှာဖြစ်ပါတယ်ကိုကြိုက်တဲ့ fish sauce ကိုအသုံးပြုလို့ရပါတယ်ခင်ဗျာပြီးရင် crush red pepper လို့ခေါ်တဲ့ငြိုဒီခွဲချမ်းပုံပေါ့ဒီအဆက်ကတော့ကိုအဆက်ဘလောက်စားနိုင်တဲ့ပုံပူပြီးတော့ကြိုက်တော့ထည့်လို့ရပါတယ်အရာအတွက် paprika လို့ခေါ်တဲ့ကျွန်တော်ရောင်တင်ပုံလေးနေငယ်ထည့်ပေးပါမယ်ပထမဆုံးအိုးထဲမှာကျွန်တော်စီထည့်ရမယ်စီတော့အရင်ကြီးနေလို့မရပါဘူးစီလေးကိုကျွန်တော်တို့နည်းနည်းလေးပို့ထည့်ပေးရပါမယ်ကျွန်တော်ဒီထဲမှာဆိုရင်ဟင်းကတ်စွန်းနဲ့ဆိုရင်၄စွန်းလောက်ရှိတာပေါ့နော်ဘာဖြစ်ဆိုတော့ဒီကောင်ကကျွန်တော်တို့ကြက်သွန်နီကိုအရင်ကြော်မှာဖြစ်တဲ့အတွက်ကြောင့် CO နည်းငယ်ပို့ထည့်ပေးတာဖြစ်ပါတယ်ကြက်သွန်နီကြော်တဲ့အခါမှာကျွန်တော်တို့မီဒီယံဟီလောက်နဲ့ပဲကြော်ပေးရပါမယ်ပြီးရင်ကြော်နေတဲ့အချိန်မှာကျွန်တော်တို့မှွေပေးရပါမယ်ခင်ဗျာဘာဖြစ်ဆိုတော့ကြက်သွန်နီကမမှွေပဲထားရင်သူရောတက်ပါလေအဲကြောင့်ကျွန်တော်တို့မီဒီယံဟီလေးနဲ့ပဲကြော်ပြီးတော့အောင်လေးပြောင်းအောင်ကျွန်တော်တို့ကြော်ပေးရမှာဖြစ်ပါတယ်တချို့တွေကတော့ကြော်ပြီးတော့ရင်ဒီတိုင်းပဲထည့်ပြီးတော့တစ်ခုပြီးတစ်ခုထည့်ပြီးတော့စလိုက်ကြော်တယ်ကျွန်တော်ကတော့ဒီထဲမှာကြက်သွန်နီကိုအရင်ဆယ်ထုတ်လိုက်တယ်ဆက်ထုတ်ပြီးတော့မှပြီးရင်ကြက်သွန်ဖြူကိုတတ်တတ်ထက်ကြော်တယ်။ဘာဖြစ်လဲဆိုတော့ကြက်သွန်ညီနဲ့အဖြူကြော်တဲ့အခါမှာကျွန်တော်တို့အယောင်မတူဖြစ်သွားမှာဆိုတဲ့အတွက်ကြောင့်ကျွန်တော်ကြက်သွန်ညီကိုကိုလိုတဲ့အနေထားမှာထုတ်လိုက်တယ်။ထုတ်ပြီးတော့ရင်ကြက်သွန်ဖြူကိုထည့်ကြော်တယ်ပေါ့နော်။ကြက်သွန်ဖြူကိုထည့်ကြော်ပြီးတော့ရင်အဲ့လိုပဲကြက်သွန်ဖြူကိုလည်းအယောင်လေးပြောင်းသွားပြီဆိုရင်ကျွန်တော်တို့ဆယ်ပေးရမှာဖြစ်ပါတယ်။ကျွန်တော်တို့ဒီဟောချက်တဲ့အခါမှာမီးအရင်ပြင်းပြင်းကြီးမချက်ပါနဲ့။ဘာဖြစ်လဲဆိုတော့ကြက်သွန်ဖြူညီလည်းတူတာရမ်းမြန်ပါတယ်။အဲဒါကြောင့်ကျွန်တော်တို့မီးကိုအထူးပြုစိုက်ပေးရပါမယ်ခင်ဗျာချက်တဲ့အချိန်ကအရန်နဲ့မြန်သလိုနောက်တစ်ခုကဒီဟင်းကချက်ရတယ်အရန်နဲ့လွယ်ပါတယ်ခင်ဗျာကျွန်တော်ဂျူနီလေးတွေကြားပြီဆိုရင်ကျွန်တော်တို့ဆယ်ထားပေးမယ်ဆယ်ထားပေးပြီဆိုရင်မီးကိုအနိုင်ဆုံးမှထားပြီးတော့ရင်ကျွန်တော်တို့ဒီအယောင်တင်ပုံကိုစာပြီးထည့်ပါမယ်ခင်ဗျာအယောင်တင်ပုံထည့်တဲ့အခါမှာသူကချက်ချင်းသူးသွားတဲ့အတွက်ကြောင့်ကျွန်တော်တို့မီးကိုအနိုင်ဆုံးမှထားပေးရဖြစ်ပါတယ်ပြီးတော့ရတယ်ကျွန်တော်တို့ငြိုတီခွဲချမ်းပုံကိုကိုအဆက်စားတော့ထည့်ပေးရမှာဖြစ်ပါတယ်လူဒီခွဲကြမင်းကတော့ဒီကိုအဆက်ဘလောက်စားတဲ့ပုံမူတည်ပြီးတော့ကျွန်တော်တို့အနေများကိုကိုချင်းချင်းပြီးထည့်ရပါကျွန်တော်အတိအကျရတော့မပြောတော့ပါဘူးဒီဟာကတော့ထည့်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ပစုံကိုထည့်ပါမယ်သူ့ကိုနည်းနည်းလေးမှွေလိုက်မယ်နော်မှွေပြီးရတဲ့ပစုံကိုချင်းချင်းထည့်လိုက်ပါမယ်ခင်ဗျာကျွန်တော်တို့ဒီပစုံဟင်းချက်ရင်တော့ပစုံကချက်တာအရမ်းမြန်တယ်ပစုံကွေးငါးနွေပေါ့နော်ပစုံကကွေးပြီဆိုတာနဲ့ချက်ပြီဆိုတဲ့သဘောမျိုးပေါ့ကျွန်တော်တို့ပစုံကိုခဏလေးပဲချက်ရပါမယ်။အရောင်ပြောင်းသွားပြီဆိုတော့လည်းဒီပစုံကကျက်ပြီပေါ့နော်။တိတ်ကြားကြီးမချက်ရပါဘူး။အကြိုက်ချက်တဲ့ခါကျရင်လည်းနောက်တစ်ခုကရေတွေအများကြီးထွက်လာမယ်။အဲဒီတော့ကျွန်တော်တို့ကရေအများကြီးတည်းထွက်လာအောင်မလုပ်ချင်ဘူး။အဲဒီကြောင့်သူ့ကိုကျက်တဲ့စုံတော့ပဲချက်ပေးမှာဖြစ်ပါလေ။ခဏလေးမွေလိုက်ပြီဆိုတော့လည်းပစုံကတစ်ပြေးနဲ့အရောင်ပြောင်းလာမယ်။ပြောင်းလာပြီးဆိုရင်ကျွန်တော်တို့ငရုတ်တီးတွေနဲ့အကုန်လုံးရောပြီးတော့မွေရပါမယ်ခင်ဗျာ။မွေပြီးတော့ပြီဆိုရင်ကျွန်တော်တို့
မြန်မာငံပြားရေး fit source တဲ့ပါမယ်ဒီ fit source ကအရန်ကိုအရေးကြီးပါလေခင်ဗျာဒီငံပြားရေးထဲကတော့ကျွန်တော်တို့ဘလောက်ထည့်ရမလဲဆိုတာကတော့ဒါကွက်ကိုငံချင်းချင်းပြီးတော့ထည့်ရမှာဖြစ်ပါလေငံဘလောက်စားခြင်းနဲ့နည်းငံစားခြင်းနဲ့ဆိုရင်တော့နည်းငံလေးပို့ထည့်ရပါမယ်ငယ်ငံ short စားရဆိုရင်လည်းပါတယ်ဆိုရင်တော့ပဲထည့်ရုံရပါတယ်ခင်ဗျာဒီကတော့ဒီငံပြားရေးထည့်လိုက်တဲ့အခါမှာသူ့ရဲ့ငွေတက်လာတဲ့ဒီအမွေးနှံကိုကျွန်တော်တို့လိုချင်တာပါဒီကတော့ကျွန်တော်ဒီထဲမှာတော့ကျွန်တော်ချမ်းပြင်းဒီတပောင်ခွဲလောက်တော့ကိုမြန်မာပြည်ရေးဒီ fit sauce ပေါ့နော်အဲဒီကောင်ကတော့1 2 3 tablespoon လောက်ပဲရှိပါလိမ့်မယ်အများကြီးတော့မထည့်တာပါဘူးထည့်ပြီးဆိုတာနဲ့ခဏလေးမှွေလိုက်မယ်မှွေပြီးသွားပြီးဆိုတာနဲ့ကျွန်တော်တို့ကြက်သွန်နီနဲ့ကြက်သွန်ဖြူကိုကြော်ထားတဲ့ဟာလေးကိုအပေါ်ကလောင်းလိုက်မယ်ဖြူလိုက်တဲ့သဘောမျိုးပေါ့နော်ဖြူပြီးသွားတာနဲ့ကျွန်တော်တို့အသေးချာလေးမှွေပေးလိုက်ပြီးဆိုရင်အရာကိုစားလို့ကောင်းပြီတော့အရာလာရှိတဲ့ဒီပဇွန်ငယ်ဦးဒီငံပြားရေးကြော်လေးကိုရရှိပြီဖြစ်ပါတယ်ဒီဟင်းလေးကတော့ချက်ပြီးဆိုရင်ထမင်းကတော့နှစ်ပကံလောက်ကတော့အသာလေးပဲကျွန်တော်တို့ခက်ပြီးပြီးဆိုတာနဲ့ကျွန်တော်ကတော့ဒီလက်ကျန်အိုကတ်ကလေးကိုထမင်းလေးနဲ့လူပြီးတော့စားရတာလည်းအရန်ကြိုက်ပါလေမစားဘူးရင်တော့စားစီပါအရန်မိုက်ပါလေအဲ့လိုမျိုးထမင်းအိုးလူလေးပေါ့နော်အဲ့လိုမျိုးလေးကိုလည်းတောက်စားလို့ရပါတယ်ခင်ဗျာကျွန်တော်ကတော့အများနဲ့ဟင်းခက်ပြီးသွားပြီးဆိုရင်ဒါထမင်းအိုးလူလေးကိုလုံးနေကြပါ့ဒီဟင်းလေးကိုချက်ရတာရံလည်းလွယ်ကူတယ်။ဘာမှခက်ခဲလည်းမရှိဘူး။ဒီကပစုံလေးကိုသေးဖို့ပဲလိုပါရခင်ဗျာ။ပစုံကြီးဆိုရင်တော့စားလို့မကောင်းပါဘူး။ပစုံသေးသေးလေးသေးလေးကောင်းလေးပေါ့နော်။ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့တင်ငင်ချင်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။ Subscribe လုပ်ရနေရင်လည်း Subscribe လေးလုပ်ပြီးအားပေးကြပါအောင်လို့တောင်းဆိုပါရစေ။